seluruh alamnya alamu. မြန်မာနိုင်ငံက AJP လက်ခံကျင်းပနေတဲ့အာဆီယံ U20 ပြိုင်ပွဲအုတ်စုခါက AJ မြန်မာအသင်းနဲ့ Brunei အသင်းတို့စက်တင်ဘာလ9ရက်နေ့ကချိန်ပိုင်ခဲ့ကြပြီးမြန်မာအသင်းက9ဂိုးပြတ်နဲ့အနိုင်ရရှိခဲ့ပါတယ်မြန်မာအသင်းဟာအုတ်စုခါရဲ့ပထမအဆုံးပွဲစဉ်ဖြစ်တဲ့အင်ဒိုနီးရှားနဲ့ပွဲမှာချုံးနှိမ့်ခဲ့တာကြောင့်အုပ်စုတက်ဖို့ရုန်းကန်နေရပြီးနိုင်ရရှိဖို့အတွက်ဘရူနိုင်းအသင်းကိုဖိအားပေးကစားခဲ့ပါတယ်။မြန်မာအသင်းအတွက်ဂိုးတွေကိုတော့ဝင်းနိုင်ထွန်း၊ဇိုင်ကူကိုနဲ့ထက်မော်ဦးတို့ကသွင်းယူပေးခဲ့တာဖြစ်ပါတယ်။ဒီပွဲမှာနိုင်ရရှိခဲ့ပေမဲ့သုံးသပ်ပိုင်မကောင်းခဲ့လို့ဂိုးရသင့်တလို့မရခဲ့တာကြောင့်မြန်မာအသင်းရဲ့ချေဆုံးကိုကျင့်တတ်မှုမရှိသေးဘူးလို့ဒီပြဘန်လာဘီကပြောပါတယ်။And it doesn't satisfy because we need to be more killer in this kind of game, especially when you have too much chance to score like this.ဒီနေ့ပွဲမှာအနိုင်၃မှတ်ရခဲ့လို့ကျင်နေပါတယ်။ဒါပေမဲ့ကျွန်တော်တို့ကစားသမားတွေအဆုံးသက်ပိုင်းမသေးကြလို့ဘူးရတဲ့တော့မရခဲ့ဘူး။အနည်းဆုံး19လောက်သွင်းနိုင်ရမှဖြစ်လို့စိတ်ကျေနပ်မှုမရှိဘူး။ Football you don't have any chance to score. So when you have a lot of chance like this, you must score.မြန်မာပြည်ရဲ့အားသာချက်နဲ့ကစားကောင်းတာတွေကြောင့်ချုံးနေခဲ့တာဖြစ်ပြီးမြန်မာပြည်ရဲ့ခြေစွမ်းကအင်ဒိုနီးရှားအသင်းထက်ကောင်းခဲ့တယ်လို့ဘရူနိုင်းအသင်းမီးပြတ်ချုပ်ကာကာအိုကပြောပါတယ်မြန်မာအသင်းကိုရှုံးတာကျွန်တော်တို့အသင်းရဲ့အားနည်းချက်ပဲလို့ပြောလို့မရပါဘူးမြန်မာအသင်းရဲ့အားသာချက်တွေကြောင့်ဂိုးတွေပေးလိုက်ရတာပါမြန်မာအသင်းမှာအရေးချင်းရှိတဲ့ကစားသမားတွေအများကြီးရှိလို့ဂိုးတွေပေးလိုက်ရတာမြန်မာအသင်းဒီနေ့ကစားတာအင်ဒိုနီးရှားအသင်းနဲ့ကစားလာတဲ့ပိုကောင်းတယ်မြန်မာအသင်းကလာမယ့်စက်တင်ဘာလ17ရက်နေ့မှာတော့ဖိလစ်ပိုင်အသင်းနဲ့ရှင်းတဲ့ကစားရမှာဖြစ်ပြီးစက်တင်ဘာလ13ရက်နေ့မှာအုပ်စုအဆုံးဖြတ်ပွဲအဖြစ်ဗီယက်နမ်အသင်းနဲ့ရှင်းတဲ့သွားရမှာဖြစ်ပါတယ်မြန်မာအသင်းအနေနဲ့အုပ်စုတက်ဖို့အရေးပြားမကြည့်အောင်ကစားသွားမှာဖြစ်ပြီးကစားသမားတွေအကောင်းဆုံးလုံဆောင်နိုင်မယ်လို့ယုံကြည်နေသူကဒီပြဗန်လာပြီပါအစုံနောက်တစ်ဆင့်တက်ဖို့ PR တွေမရှိပါဘူး Trainee မှာအကောင်းဆုံးလုပ်နေတယ်ကျွန်တော်တို့ကစားသမားတွေအကြောင်းကျွန်တော်သိတယ်သူတို့အကောင်းဆုံးလုပ်နိုင်မှာပါအာရှကစားသမားတွေက PR တန်တွေဝင်သွားရင်ကောင်းကောင်းမကစားနိုင်ဘူးဆိုတာကျွန်တော်ကောင်းကောင်းနားလည်ထားတယ်ဒီအတွက်ကျွန်တော်ကစားသမားတွေ PR မဝင်အောင်အကောင်းဆုံးကြိုးစားနေပါတယ် I know my player and I know especially an Asian player